Hello? iPhone 30ထွက်ပြီသားကြီးဟုတ်ကဲ့ TVH shop နဲ့ကြိုဆိုပါရစေ iPhone 30ထွက်ပါပြီဆိုတော့မနေ့ကတော့ငါ live မှာမကြည့်လိုက်ရတဲ့လူတွေဘာမှစိတ်မပူပါနဲ့အခုကျွန်တော်အတူယုံလေးလုပ်ပေးထားပါတယ် Okay စလိုက်အောင်ဆိုတော့မနေ့ကတော့ Apple ကကြေညာသွားတဲ့ product အသစ်တွေကဘာတွေလဲဆိုတော့ product အသစ်၄မျိုးရှိပါတယ် iPhone XS iPhone XS Max iPhone XR Apple Watch Series 4ပါဆိုတော့ iPhone နေနဲ့ပဲအရင်စလိုက်အောင်ဆိုတော့ဒီ iPhone X ရဲ့နောက်ထပ် generation ကို iPhone XS လို့ခေါ်ပါတယ်နောက်ထပ် generation ကိုမှ size ပိုကြီးတဲ့ကောင်ကို iPhone X Max လို့ခေါ်ပြီးတော့ color အရောင်စုံရှိတဲ့ကောင်တွေကိုနည်းနည်းလေး budget version လောက်ထားတဲ့$950တဲ့ iPhone တွေကို iPhone XR လို့ခေါ်ပါတယ်ဆိုတော့ size အနေနဲ့ကတော့ iPhone XS က 5.8 inches ပဲ iPhone X နဲ့အတူတူပဲဒါပေမဲ့ iPhone အသစ်ကင်ထားတာဆိုတာကိုသိသာစေဖို့အတွက်ထုံးစံတိုင်း color အသစ်တစ်မျိုးမိတ်ဆက်ခဲ့တယ်ရွှေ့ရောက်မှာကျွန်တော်တို့ leak တွေတဲ့အတိုင်းပါပဲ iPhone XS Max မှာတော့ 6.5 inches ရှိပြီးတော့200 gram ကျော်လေးပါတယ်ဆိုတော့ကြီးုံနေမကောက်ဘူးလေးမှာပါအရင်တော့သိတာမှမဟုတ်ဘူးနော် Oppo Find X အောင်မှ200ကျော်တာပဲဟုတ်တယ်မလားဒါပေမဲ့ငါတို့သိမှမသိတာလားထွက်လိုက်ရင်ကြီးတာပေါ့ဆိုတော့ဘယ်တော့ရောက်မလဲမြန်မာနိုင်ငံကိုအော်တိုဘာလမတိုင်ခင်မှာရောက်ပါလိမ့်မယ်ဆိုတော့ရောက်တာနဲ့လေကျွန်တော်တခါလေးတန်းပြီးတော့ unboxing လုပ်ပြီးတော့ first impression နဲ့လုပ်ပေးသွားအောင်ပါဆိုတော့ TVH Labs ကို like and see first တော့လုပ်ပေးထားဖို့လိုပါလိမ့်မယ် Okay ဆက်ရအောင် iPhone XR မှာကျတော့သူက 6.1 inches ရှိပြီးတော့ LCD display နေပါအကြမ်းမြင်သိပြီဆိုတော့ဘာတွေအသစ်တွေပါလာလဲiPhone XS မှာပါမဲ့ display ကပို့ပြီးတော့ကောင်းတဲ့ OLED ပါဒီ iPhone X မှာသုံးထားတဲ့ OLED ထက်ပို့ပြီးတော့ dynamic range ပိုကောင်းတယ်ပို့ပြီးတော့ color accuracy ပိုကောင်းတယ်ပြီးတော့ iPhone X ထက်အများကြီးပိုကောင်းတဲ့ dual speaker stereo speaker တွေလည်းပါလာအောင်မယ်လို့ဆိုပါတယ်ဆိုတော့ dynamic range ကအများကြီးပိုကောင်းသွားမှာပါဘယ်လောက်ပိုကောင်းသွားလဲဆိုတာကိုတော့ထုံးစံတိုင်း first impression video မှာဆက်ဆောင်ကြည့်နိုင်ပါတယ်ဆိုတော့ CPU အနေနဲ့မှာတော့ phone လောကမှာပထမဆုံး7 nanometer ကိုသုံးထားတဲ့ CPU ဖြစ်သွားပါပြီ Kirin 980 ကပထမဆုံးမဟုတ်တော့ပါဘူးဆိုတော့ဒီ7 nanometer architecture ကိုသုံးထားတဲ့ A12 ကအရင် A11 ထက်ဘယ်လောက်ပိုကောင်းလဲဆိုတော့ speed အနေနဲ့မှာတော့ 15% ပိုမြန်မယ်အများကြီးတော့ပိုမမြန်ဘူးဒါပေမဲ့ iPhone X မှာတွေက speed ကမြန်ပြီးသားဆိုတော့တိတ်တော့ကိစ္စမရှိဘူး GPU အနေနဲ့မှာဆိုလို့ရှိရင် 50% ပိုမြန်မယ်ဆိုတော့ GPU game တွေမှာတော့အများကြီး graphics တွေကောင်းလာဖို့ရှိပါတယ်ပြီးတော့7 nanometer architecture ကိုသုံးထားတာဖြစ်တဲ့အတွက် power စားကလည်းအများကြီးပိုပြီးတော့တက်တာပါတယ်ဆိုတော့ iPhone X နဲ့ XS နဲ့မှာနှစ်ခုရှင်းကြည့်လိုက်မယ်ဆိုလို့ရှိရင် XS ကမိနစ်30လောက်ပို့ပြီးတော့သုံးလို့ရမယ်လို့ပြောပြီးတော့ XS Max ကတော့ iPhone X ထက်တနာရီခွဲလောက်ပိုချာသုံးလို့ရမယ်လို့ပြောထားပါတယ် A12 Bionic chip ကိုပဲသုံးထားတဲ့ XR မှာဆိုလို့ရှိရင် iPhone 8 Plus ထက်တနာရီခွဲပို့ပြီးတော့အားခံမယ်လို့ဆိုထားပါတယ်12 nanometer architecture ဖြစ်သွားတာ GPU ကပိုကောင်းလာတာအဲ့ဒါတွေအပြင်အဓိကသူတို့အဓိကထားပြီးပြောသွားတာတော့သူ့ရဲ့ Neural Engine NPU ပါအရင် iPhone X မှာတော့2 core ပဲပါခဲ့တဲ့ Neural Engine ကအခု8 core ထိဖြစ်သွားတယ်ဆိုတော့ AI နဲ့ပတ်သက်တဲ့လှုပ်ဆောင်ချက်တွေအများကြီးပိုမြန်လာမယ်ဆိုတော့ဒီနှစ်လည်း AI ဆိုတာထက်ကြားလာရအောင်မှာပဲအရင်ကထက်တောင်ပိုကြားလာရအောင်မှာပါဆိုတော့ camera အနေနဲ့မှာတော့ဒီတိုင်းပဲ12 megapixel နှလုံးပါတယ်တစ်လုံးက wide တစ်လုံးက tele wide မှာ f1.8 tele မှာ f2.4 ဒါပေမဲ့အဲ့ဒါတွေကြီးပဲကြည့်ပြီးတော့ပြောနေလို့ဘာမှမထူးဘူးဘာကြောင့်လဲဆိုတော့သူတို့ပြောပုံရကင်မရာလုံးရဲ့လောက်ဆောင်ရည်ဆိုတာ hardware ပေါ်မှာလည်းမဟုတ်ဘဲနဲ့ software ပေါ်မှာလည်းအများကြီးမူတည်နေပါတယ်အော်နေ hardware မှာ sensor ပိုကြီးတာလည်းကြာပါသေးတယ်ဆိုတော့ A12 ရဲ့ပိုကောင်းတဲ့ Neural Engine ကြောင့်ဓာတ်ပုံတစ်ပုံကိုရိုက်လိုက်ပြီးသွားပြီဆိုလို့ရှိရင်ပြင်ဆင်မှုတွေပြောင်းလဲမှုတွေကိုအများကြီးလုပ်ပေးနိုင်တယ်ဓာတ်ပုံတစ်ပုံချင်းစီအတွက်ပြင်ဆင်မှု1 trillion အထိလုပ်ပေးထားတယ်လို့ပြောပါတယ်ဆိုတော့ noise reduction တွေပိုကောင်းလာမယ်ပြီးတော့ဓာတ်ပုံတစ်ပုံရိုက်ရတာအရန်မြန်တဲ့အတွက် Smart HDR လို့ခေါ်တဲ့ HDR စနစ်အသစ်ကိုလည်းတွေ့ရမယ်အော်ပြီးတော့သူကဗီဒီယိုရိုက်မယ်ဆိုလို့ရှိရင်လည်း stereo တခါတည်းအသံဖမ်းပေးပါတယ်အရင်က mono ပဲဖမ်းတာပါအော်ပြီးတော့သူတို့ live မှာထည့်ပြီးတော့မပြောရတဲ့တခုရှိပါသေးတယ်ဗီဒီယိုရိုက်မယ်ဆိုလို့ရှိရင်လည်းပို့ပြီးတော့ dynamic range ကောင်းတဲ့ဗီဒီယိုတွေကိုရိုက်လို့ရမှာပါဒါပေမဲ့ high dynamic range ဗီဒီယိုရိုက်ဖို့အတွက်30 frame per second ပဲဆိုတော့သူ့ရဲ့ကင်မရာတွေက 4K 60 fps ကို support ပေးတယ်ဆိုပေမဲ့ dynamic range ပိုကောင်းလို့ကျင်တယ်ဆိုလို့ရှိရင်တော့30 fps ပဲသုံးလို့ရမှာပါပြီးတော့ A12 Bionic chip ကိုသုံးထားတဲ့အတွက်ပို့ပြီးတော့ကောင်းတဲ့ portrait mode စက်ပုံတွေကိုလည်းဖန်တီးပေးနိုင်မှာပါဆိုတော့ရှေ့နဲ့အနောက်နဲ့ပို့ပြီးတော့ background separation ပိုကောင်းလာမယ်ဆိုတော့စပင်နေရာလေးတွေမှာပို့ပြီးတော့တိကျလာမယ်တက်ရက်လာမယ်
အဲ့ဒါအပြင်ကိုမှ adjustable bokeh mode ကိုပါမိတ်ဆက်ပေးလိုက်ပါတယ်ဒီ mode ကိုမြင်မှုသလိုပဲဟုတ်ပါတယ် Huawei ဖုန်းတွေမှာတွေ့ရသလိုမျိုးပါဓာတ်ပုံကိုရိုက်လိုက်ပြီးတော့မှနောက်ခံကိုဘယ်လောက်ဝါမလဲပြန်ပြီးတော့ချိန်ညှိလို့ရတာပါဒါပေမဲ့ Huawei ဖုန်းတွေနဲ့တိတ်မတူတဲ့တစ်ချက်က तू ကနည်းနည်းလေးပို့ပြီးတော့တဘာဝကျတယ်နည်းနည်းပိုမိုက်တယ်ပေါ့ဗျာ Apple ညာပေါ့ဆိုတော့ဒီလိုမျိုးဓာတ်ပုံတွေရိုက်ဖို့ကိုတကယ်တော့ကင်မရာနှလုံးမလိုပါဘူးအဲ့ဒါကိုဘယ်သူကသက်သေပြလိုက်လဲဆိုလို့ရှိရင်တော့ iPhone XR ကသက်သေပြလိုက်ပါတယ် iPhone XR မှာကင်မရာနောက်မှာနှလုံးမဟုတ်ဘူးတစ်လုံးပဲပါတယ်ဆိုပေမဲ့ iPhone XS နဲ့ XS Max နဲ့အတိုင်းပဲ portrait mode ရိုက်လို့ရတယ်ဒီလိုမျိုး adjustable bokeh mode တွေလည်းရပါသေးတယ်ပြီးတော့ iPhone XS နဲ့ XS Max နဲ့မှာ IP68 water resistant ဖြစ်သွားပါပြီဖုန်းလေးနဲ့ရေချိုးလို့ရတော့ဖုန်းနဲ့ရေချိုးတယ်ဆိုတာငါဖုန်းကိုဆေးတာပေါက်တက်ခဲ့တယ်ရှောက်စဉ်းစားမနေနဲ့ဒါပေမဲ့ XR မှာကတော့ IP67 ပဲပေါအောင်မှာပါပြီးတော့ဒီ iPhone အသစ်တွေမှာ Dual SIM လည်းရပါတယ်လေ Yay ဒါပေမဲ့နိုင်ငံမှာမရပါဘူးဘာလို့လဲဆိုတော့တကက်က eSIM တကက်က Euro SIM ပါတရုတ်နိုင်ငံကိုသွင်းမဲ့ iPhone မှာတော့တကက် Dual SIM သုံးလို့ရပါတယ်ဆိုတော့မြန်မာနိုင်ငံက official အလုံးကိုမဝယ်ဘဲနဲ့တရုတ်ကကောင်တွေပဲဝယ်ရမလားစဉ်းစားကြရတော့ဖြစ်လာပြီနော်ဆိုတော့ဈေးနှုန်းတွေကဘယ်လိုရှိလဲဈေးနှုန်းတွေကတော့အခုမြင်တဲ့အတိုင်းပါပဲ iPhone XS Max က entry level မှာဈေးအကြီးဆုံး smartphone တစ်လုံးဖြစ်သွားပါပြီ limited edition မဟုတ်ဘဲနဲ့ပေါ့လေ 64GB ကို$1100ပါအခုဈေးနဲ့တွက်ကြည့်မယ်ဆိုလို့ရှိရင်18သိန်းကျော်ဖြစ်နေပါပြီဒါဒီကိုရောက်ခါစဈေးကြီးမှနဲ့ဗာနဲ့ဆိုလို့ရှိရင်တော့ Okay အဲ့ဆိုလို့ရှိရင် Apple Watch Series 4အကြောင်းကိုတွားရအောင် Apple Watch Series 4ကကျွန်တော်တို့ rumor တွေမှာထင်ထားသလိုမျိုး LTE တစ်ခုတည်းကိုရမှာမဟုတ်ဘဲနဲ့ GPS ရော LTE ရောနှစ်ခုလုံးရမှာပါဈေးနှုန်းတွေကအခုပြထားတဲ့အတိုင်းပါဘာတွေကွာသွားလဲ size ကအရင်တုန်းကအတိုင်းပဲ 42mm နဲ့ 38mm ဆိုပြီးတော့နှစ်မျိုးလာမယ်ဒါပေမဲ့မတူတော့တာ screen to body ratio က30%ထိပိုပြီးတော့ကြီးလာပါတယ်ဆိုလိုချင်တာက watch ကတိတ်ပြီးတော့မကြီးသွားပေမဲ့ screen ကပိုပြီးကြီးလာပါတယ်ပိုပြီးတော့ဘေးနားမှာလည်း curvature လေးတွေကလုံးလုံးလေးတွေဖြစ်လာတယ် watch face အသစ်တွေပါလာတယ် watch face တွေမှာအရင်တုန်းကမပြနိုင်ခဲ့တဲ့ information တွေကိုအခု screen ပိုကြီးဖြစ်သွားပြီဆိုတော့ပိုပြလို့ရပါတယ် battery life ကတော့တိုးတက်မလာဘူးအဲ့ဒါကတော့မမိုက်ဘူး okay အဲ့ဆိုလို့ရှိရင်သူ့ရဲ့ digital crown ကြောင်းကိုဆက်ပြောအောင်သူ့ရဲ့ digital crown မှာပြောင်းလဲမှု၃ခုရှိပါတယ်တစ်ခုကတော့ပုံစံလေးပြောင်းသွားတာပါအနီအောင်အကွင်းလေးနဲ့ဖြစ်သွားပါပြီနောက်တစ်ခုကတော့ haptic engine ထည့်ထားတာပါဆိုတော့တစ်ချက်လှည့်လိုက်တိုင်းမှာပို့ပြီးတော့ mechanical feel ရစီမှာပါပို့ပြီးတော့တိကျတယ်ဆိုတဲ့ခံစားချက်လေးရစီမှာပါနောက်တစ်ခုကတော့ ECG တိုင်းလို့ရသွားတာပါဆိုတော့ digital crown ပေါ်မှာလက်လေးကိုတင်ထားရုံနဲ့စက္ကန့်30အတွင်းမှာ ECG တခုရိုက်လို့ရပါတယ် ECG ရိုက်တယ်ဆိုတာလေကျွန်တော်တို့ဆေးရုံမှာရိုက်တယ်ဆိုလို့ရှိရင်လေဒီလိုကြီးရိုက်ရတာဗျအဲ့ဒါကိုဒီနိုင်လေးတစ်လုံးမှာရိုက်လို့ရတယ်ဆိုတော့what played ဆိုတော့ Apple ရဲ့ပြောပုံအရတော့ ECG ရိုက်လို့ရတဲ့ပထမဦးဆုံး consumer electronic တစ်ခုဖြစ်လာပါတယ် ECG ရိုက်ရတဲ့တစ်ခုလေလားမဟုတ်သေးပါဘူးသူ့ရဲ့ accelerometer တွေ gyroscope တွေပို့ပြီးတော့ကောင်းလာတဲ့အတွက် fall detection လည်းထည့်ပေးထားပါသေးတယ်ဆိုတော့ကိုကလမ်းလျှောက်နေရင်းနဲ့ချော်လဲသွားတယ်အဲ့ဒါကိုသူက detect လုပ်ပေးတယ်ချော်ကလဲနေပြီလေ detect လုပ်တော့ဘာလုပ်ရမှာလဲဒီလိုရှိပါတယ်ထားလိုက်ပါတော့တင်ကလမ်းလျှောက်လာရင်နဲ့တယောက်တည်းလမ်းလျှောက်လာရင်နဲ့ဘိုင်းကနေလဲကြသွားတယ်10မိနစ်နေလို့မှမလှုပ်ဘူးဆိုလို့ရှိရင် emergency service ကိုတန်းပြီးတော့သူက automatic phone call ပေးတာမျိုးလုပ်ပေးလို့ရပါတယ်ကိုယ့်ရဲ့လောလောဆယ်ရှိနေတဲ့ live location ကိုပါပြပြီးတော့ပေါ့မြန်မာနိုင်ငံမှာတော့ဒီ feature ကဘယ်လောက်ထိအသုံးဝင်မယ်မဝင်ဘူးဆိုတာတော့စမ်းကြည့်အောင်မှာပါကျွန်တော်တို့မြန်မာနိုင်ငံမှာတော့အဲ့ဒါရလွယ်မယ်မထင်ဘူးဗျ Okay ဆိုတော့မနေ့ကညမိတ်ဆက်ပေးလိုက်တဲ့ Apple ရဲ့ product အသစ်တွေကတော့ဒီလောက်ပါပဲဒီလောက်ဆိုလို့ရှိရင်တကယ်ချင်းတွေကိုလည်းပြန်ကြွယ်လို့ရပြီလို့ထင်ပါတယ် Okay နောက်နေ့မှတွေ့တာပေါ့